ျွန်တော်ကသူရမေရယကံတပားကိုဖျားလူတာလေအရက်ဒီယာဝိုင်းလုံးဝမတော့အဲ့ဒါငငယ်လေးတဲ့ဟုတ်ကျွန်တော်ကိုရန်ဆယ်တန်းလောက်မှာလေရလှုပ်လိုက်တယ်ပွဲတွေပါကြုံဝင်တောက်ဖြစ်မှာဆိုလို့တခါတည်းရတိပြတ်စိတ်ကိုတခါတည်းဖြတ်ထားပြီးတော့လှုပ်လိုက်တယ်ကြပွဲတွေပါတော့ဘာလို့ဆိုလဲလုတ်ဒီလုတ်နေရတာလေညာပွဲတွေပါတက်တာလေအဲ့ဒီခါကြရင်တော့ကိုဘလိုလေးကိုကာကူလာတောက်တယ်လေလုံးဝမလားအဲ့ဒါကြောင့်ကိုနည်းနည်းလူလာတယ်လေတခြားသူရက်စားလို့ရှင်ကိုကျိုးတက်ရမှာဆိုလို့ရှင်နည်းနည်းကွာဖြစ်နေလေအဲ့ဆိုဆိုတော့ကိုအဲ့ဒါကြောင့်မပါလားကိုရတာနည်းနည်းကျွန်တော်အယ်ကိုဟောလုံးဝမတောက်တာတော့ပါမထင်တာပဲကျွန်တော်ဝိုင်းဝိုင်းတော့မတောက်ဘူးနေရောနေနိုင်တာနေနိုင်နိုင်လေကျွန်တော်ကမကြိုက်တာဒါတွေကျွန်တော်အရက်ဘီယာဝိုင်းအယ်ကိုဟောပါလုံးဝမတောက်